ငယ်ချင်းတို့အားလုံးပဲမင်္ဂလာပါဒီတစ်ခါတော့ USDT free mind တူလို့ရတဲ့ site လေးကိုမျှဝေပေးသွားပါမယ်အရင်ဆုံးတငယ်ချင်းတို့ရဲ့ခလုံးထဲကိုဝင်သွားလိုက်ပါ get free USDT တော့ဝင်လို့ရိုက်ရှာပေးပါအကောင့်ထဲရောက်သွားရင် start now ကိုနှိပ်ပေးပါတငယ်ချင်းတို့ရဲ့ Faucetpay Wallet အကောင့်ဖွင့်ထားတဲ့ Gmail ကိုထည့်ပေးပါပြီးရင် Start Mining ကိုဆက်နှိပ်ပေးပါ10 နဲ့ free mind 2ပေးနေပြီနော်ဝစ်တော့ကိုသွားပြီးငွေထုတ်ကြည့်ကြရအောင်0.0016 USDT ထုတ်ကြည့်မယ်နော်ပြီးရင် confirm request ကိုနှိပ်လိုက်ပါဒါလည်းအခုထုတ်ခုရောက်ပဲနော်Faucetpay Wallet ကနေရောက်လာပါပြီကျွန်တော်တင်ပေးတဲ့ free site လေးတွေကြိုက်နှစ်ရင် YouTube ကနေ TDLThailand လို့ရိုက်ရှာပြီး subscribe လေးဝင်နှိပ်သွားပေးဖို့တငယ်ချင်းများအားလုံးကိုတောင်းဆိုချင်ပါတယ်ဒါဆိုဒီလောက်ပါပဲနောက်ဗီဒီယိုတွေမှာပြန်တွေ့ကြရအောင်